Panda. I got broads in Atlanta. Just to me in the family. Credit cards and the scammers. Hitting the licks in the band. Legacy. Good luck, get off. ပြောရင်ကဟိုရေနော်ကပြောကိုယ်ကနည်းနည်းထပ်ပြောကြရရှိသေးတယ်အထူးသဖြင့်ကလေးတွေသေးချာလူကြီးတွေကိုတိတ်ပြောကြတယ်ကလေးတွေကိုပြောကြတာအဲ့ဒါပြောကြတာဘာလဲဆိုတော့ငါကွန်မြူနတီတင်တဲ့နေဆိုရှယ်လစ်တင်တဲ့နေတက်ခဲ့ဦးတယ်မတ်စွာရာတွေတင်တဲ့နေတက်ခဲ့ဦးတယ်ငယ်ငယ်ရှိပါတယ်ဟိုလိတ်တတိခေါ်တာပေါ့နော်ဆက်ကို78လောက်ပေါ့အဲ့လောက်ပါတက်ခဲ့တာအဲ့ဒီမှာဒီနဲ့တက်ခဲ့တဲ့ဆီမှာဆွဲနေတဲ့ equation ခေါ်တာပေါ့ညီမရင်ကိန်းနဲ့လေးတစ်ခုကြာရိုက်ခဲ့တယ်အဲ့ဒါ quadratic ဆွဲတယ်စိတ်လဲကြိုက်တယ်အဲ့ဒါဘာလဲဆိုတော့သဘာဝအပေါင်းလောကညီမရင်တတ်မှုအင်္ဂလိပ်လိုဆိုရင် nature plus labor power is equal to value တဲ့သဘာဝနဲ့လူအားနဲ့ပေါ့မှတန်ဖိုးဖြစ်တယ်ဥပမာဆိုတော့အကုန်လုံးဟာသဘာဝကြီးပဲဒီဒီသဘာဝဒီတိုင်းအဲ့ဒါကိုလူအားနဲ့ပေါ့လိုက်မှတန်ဖိုးဖြစ်တယ်ဆိုတဲ့ခါကျတော့ဥပမာဆိုတော့ကွယ်သဘောကရှော့လေလေသွားခွာရတယ်အဲရှုပ်ကိုလောက်စာလုံးလိုက်ရင်ရှုပ်ကဘာမှမပြေအောင်တဲခွာလာခဲ့ဘူးဒါပေမဲ့လောက်စာလုံးလိုက်တော့လောက်စလုံးတရားကိုဘလောက်ဖြစ်သွားတယ်ဟာအဲ့ဒါကိုဥပုလုံးလိုက်လို့ရှိရင်ဥပုရဲ့တံပိုးကလောက်စလုံးနဲ့တံပိုးရှိတယ်အဲဒီဥပုကဘာကတုကလေးတွေချလိုက်လို့ရှိရင်ထွက်လိုက်လို့ရှိရင်အယုတ်ကလေးတွေလုံးလိုက်လို့ရှိရင်ထည့်ပစ်လိုက်ရင်ပိုးတံပိုးပြည့်သွားတယ်အဲ့ပါသူပြောတဲ့ဥစား if nature is cancer တဲ့အင်္ဂလိပ်လိုပမာလို့အဖြစ်အဲ့သဘာဝကြီးအလကားရတာဟုတ်တယ်လေခုအောင်သိစကားပြောတာဒီတိုင်းလေနဲ့ပြောတာဟုတ်တယ်လေအလကားရတာမိအသက်ရှိနေတယ်ပိုက်ဆံပေးရလို့လားရှူတယ်ကြောက်ရလို့ရှူဟုတ်လားဒါပဲလို့ဘယ်ဘုတ်တကားဝါရှော့မှာတွားပြီးတော့မင်းဘုတ်တကားလေထိုးတဲ့ခါကျတော့ခင်ဗျာလေးပဲဗျာလကားရတာပဲကြောက်ဖို့ကောပါရိုက်လို့ဟုတ်ဘူးလားသစ္စာကြည့်ပါအဲ့တော့ပြန်ပြောသဘာဝအပေါင်းလူကဒီမြန်ရစ်တက်ဖို့အဲ့ဒီမှာသဘာဝကြီးအလကားရတာဒါကြောင့်ဘလို့လူအားဒီတာလဲတတ်ဖို့တဲ့အဲ့ဒီလူအားဒီတာလဲတတ်ဖို့ဖြစ်တဲ့ဒီကြောင့်ဘလို့အဲ့ဒီလူအားကိုထုတ်ပေးတဲ့အလုသဘာဝသာလဲလုတ်တဲ့သူသာလဲဒီတတ်ဖို့ရလိုက်တယ်အဲ့ဒါမတ်သွားရရဲ့တော်လိုင်းကြီးပောက်ခွဲလာတဲ့ပထမဆုံးဤမြရဲ့ကိတ္တမယ်ဗျာသို့တော်လည်းပဲအရေးရှင်တို့ဒနာရှင်တို့ပညာရှင်တို့ဆိုတဲ့သူတွေရဲ့လောက်အောင်ကိုရှော့တက်တဲ့အတွက်ကြောင့်ပေါ့လို့ကွန်မြူနတီဝါဒကြီးဟာဒီလောက်ထိအောင်မအောင်မြင်မဲ့ကြဆုပ်သွားတယ်လို့ငါယူဆတယ်ဒါမျိုးလို့လက်ခံချက်ခံပါခံရတယ်ဒါကိုဖါကိုစွသားပြဒါမဲ့ငါပြောချင်တာကအဲ့ဒါကိုပြောချင်တာပရဏာပြောခြင်းတဲ့ဥစ္စာကောင်းလေးတွေကောင်းပါလေးတွေပြောခြင်းတာဘာလဲဆိုတော့မင်းမွေးလာတော့ကဘာထူးလို့လဲအတူတူပဲဘာပါလာလို့လဲဘာမှမပေါ့အတူတူကြီးပဲမင်းမှာဘာတန်ဖိုးပါလာဘာမှမပေါ့အတူတူကြီးပဲရွှေလင်မနဲ့အချင်းစိမေးမွေးတဲ့မေးတွေသို့သူဝရိမြမတော်ရွေးခွာလို့တကြမင်းနဲ့ဂုံပြိုင်ရင်သူတင်လဲပဲလူကြပြအောက်မှာအုပ်ဘူးတော့နဲ့သနွန်းတော်ကိုမျိုးသူမြေပြင်းနားမှာကုတ်ပြစ်ကြတဲ့ဗန်းစုံနဲ့မွေထုတ်လိုက်သူတင်လဲပဲလူဟိုရင်းဒီရင်ပဲသူမှတစ်ခါအဘူမပါလာသူဒီနှစ်ချောင်းလက်နှစ်ချောင်းကောင်းလေးကလည်းမာပြူဘယ်သူလဲဘယ်ဟောလဲလူတွေကဆောကြုံလိုက်တဲ့လူတိုင်းပြည်တိုင်းကတော့အုပ်ချုပ်သူဘုံယုံကြည်လဲ
jung lu lu alo du lu tha ba khmya le lu khmya du ma phaya ma du ba english bola ja ma russia lu bian ga ni le khmya lu jung lu lu mwe sian kha alo adu ru ha adu ru ba မဲလဲသူများတယ်မထူးငါလဲသူများတယ်မထူးအားလုံးသူစားတာဒါပဲတဘာဝတော့ပါလာပေးချာနားထောင်တော့အရေးကြီးတဲ့စကားတွေပြောတော့ပဲမိကိုမေလှုပ်အားပလောက်သွင်းတယ်လေဒါပဲလှုပ်အားသွင်းရင်သစ္စာမေတံမို့တက်လာတယ်တဏ္ဍာကိုယ်ရဲ့ဆရာတက္ကသိုလ်ဘီမဟာဝိဇ္ဇဘာညာပြောမနေနဲ့ အဲ့ဒီတက်သွားတဲ့ကျောင်းသားတွေခုစမြအဆင်းမီသွားတဲ့ခုစမြသူကသူလောကသွင်းထားတယ်မင်းကလောက်သွင်းတယ်လေမင်းကိုမင်းလောကသွင်းရင်သွင်းတော့တံမိုးတက်လာလိမ့်မယ်ဒါဟာကောင်းလေးတွေကောင်းမလေးတွေမှတ်ထားလို့ပြောတာမင်းကိုမင်းသတိထားပါအဲ့ဒါကိုမင်းသိကြတယ်မင်းကိုမင်းဘယ်လောက်ခိုက်ထားတယ်လဲမင်းကိုမင်းလောအပ်လောက်သွင်းထားတယ်လဲအဲ့ဒီပုံမှာတည်တယ်အဲ့တော့ Fell out, man. Cigar, she is the kind of.